အမေအဖေရဲ့အပေါ်မှာစိတ်ကလေးတောင်မကွက်စေခြင်းဘူးဦးဇင်းတို့ကဟုတ်လားအမေအဖေလည်းပုထုဇဉ်ပဲမဟုတ်တာတွေရှိမှာပဲမကောင်းတာတွေရှိမှာပဲကိုယ့်အပေါ်ဆိုးတာတွေရှိမှာပဲသို့တော့အဲ့ဒါတွေကမပြောပါတော့ပါဘူးသူတို့ကကိုယ့်အပေါ်မှာကောင်းတာတွေသူတို့ကကိုယ့်အပေါ်မှာထားတဲ့မေတ္တာတွေနဲ့စာရင်ကိုယ်စိတ်တိုင်းမကြတာသူတို့မကောင်းတာတွေကနည်းနည်းလေးပါဟုတ်ရဲ့လားကိုယ်စိတ်တိုင်းမကြတာလေးနည်းနည်းအတွက်နဲ့အင်မတန်ကျေးဇူးကြီးတဲ့အင်မတန်မေတ္တာကြီးတဲ့မိခင်ဖခင်တို့ရဲ့အပေါ်မှာစိတ်ကလေးနဲ့ပြစ်မှားမယ်ဆိုလို့ရှိရင်အဲ့ဒါအင်မတန်ကြီးတဲ့အပြစ်ဖြစ်မယ်ဟုတ်လားသူတို့ရဲ့မကောင်းတာလေးနည်းနည်းကိုသူတို့ရဲ့မကောင်းတာလေးနည်းနည်းနဲ့သူတို့ရဲ့ကောင်းတာတွေအကုန်လုံးကိုဖုံးပြစ်ခြင်းလို့ရမလားမရပါဘူးဗျမရပါဘူးဟုတ်လားဒါကြောင့်တည်ငါကိုယ်စိတ်တိုင်းမကြမှုကလေးကိုယ်အလိုဆန္ဒလေးနည်းနည်းလေးမပြည့်တာလေအမေဖေရဲ့အပေါ်မှာစိတ်မကွက်လိုက်ပါနဲ့ကိုယ့်အပေါ်မှာကောင်းခဲ့တာတွေအနန္တရှိခဲ့တဲ့မေတ္တာတွေအနန္တအကြီးကြီးမရှိဘူးလားရှိတယ်ဘယ်သူနဲ့မှမတူတဲ့မေတ္တာနဲ့ချစ်ခဲ့တာဟုတ်ရဲ့လားအဲ့ဒါတွေကိုပြန်စဉ်းစားပြီးတော့အကယ်၍များအမေရဲ့အဖေရဲ့အပေါ်မှာစိတ်တိုင်းမကြတာရှိခဲ့ရင်ဩသူတို့လည်းပုထုဇဉ်ပဲလောဘဒေါသတွေပယ်သေးတာမှမဟုတ်ပဲမှားတာတွေရှိမှာပေါ့အဲ့ဒါတွေကိုနားလည်ခွင့်လွတ်ပြီးတော့ကောင်းခဲ့တာတွေကြီးခဲ့တဲ့မေတ္တာတွေများခဲ့တဲ့ကျေးဇူးတွေကိုစဉ်းစားပြီးတော့အမေဖေရဲ့အပေါ်မှာပြုစုလှုပ်ကြွေးတဲ့စိတ်ပြုစုလှုပ်ကြွေးတဲ့အမူအရာတွေရှိဖို့မလိုဘူးလားအကယ်၍ပစ္စည်းဥစ္စာမတတ်နိုင်ဘူးဆိုရင်လည်းပဲလူတိုင်းတတ်နိုင်တာရှိပါလေအဲ့ဒါကဘာလဲဆိုတော့ချိုတာတဲ့ဝစီကံအေးချမ်းတဲ့မနောကံမေတ္တာလောက်တော့လူတိုင်းပေးနိုင်ပါလေဗျတချို့အဲ့ဒါတောင်ပြန်မပေးဘူးနော်အမေဖေကိုအဲ့ဒါလေးတောင်ပြန်မပေးဘူးနော်ကြွေးရမယ်မွေးရမယ်ဆိုတာဝေးရောဟုတ်လားချိုတာတဲ့စကားလေးလောက်တောင်ပြန်မပေးနိုင်ဘူးအမေအဖေကိုချိုတာတဲ့မေတ္တာလေးလောက်တောင်ပြန်ပြီးတော့မပေးနိုင်ဘူးဟုတ်ရဲ့လားဦးဇင်းတို့အမေအဖေဆိုတာသားသမီးတွေရဲ့အပေါ်မှာဘယ်သူနဲ့မှမတူတဲ့မေတ္တာနဲ့ချစ်တာ